မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာစစ်တပ်စစ်ကြောင်းကိုပေပါမိုင်းနဲ့ဖောက်ခွဲတိုက်ခိုက်မှုကြောင့်စစ်သား၈ဦးသေဆုံးတဲ့သတင်းအာဏာသိမ်းစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုအရေးယူဖို့အမေရိကန်ကြိုးပမ်းနေတဲ့သတင်းအပါဝင်ဒီကနေ့နောက်ဆုံးရသတင်းများကိုစူးစီးတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာစစ်တပ်စစ်ကြောင်းကိုပေပါမိုင်းနဲ့ဖောက်ခွဲတိုက်ခိုက်မှုမှာစစ်သား၈ဦးသေဆုံးတဲ့သတင်းမှာမကွေးတိုင်းမြိုင်မြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့မိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်သား၈ဦးသေဆုံးခဲ့တယ်လို့ Black Hawk ပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်။နိုဝင်ဘာလ22ရက်နေ့ညနေ 4:30 မိနစ်ကပေါ့မင်ရွာနဲ့ရာကြီးပြင်ရွာအကြားရာကြီးပြင်ရွာရဲ့ရှေ့ဘက်တမိုင်ခန့်အကွာမှာခြေလျင်တက်လာတဲ့ဂျမ်းဖက်စစ်တပ်စစ်ကြောင်းကိုရဲမပင်ခရိုင်တရင်စစ်တပ်တခွဲသုံးဘလက်ကော့ပျောက်ကြားတပ်ဖွဲ့မှတပ်စုမှုရဲဘော်တပ်သားနဲ့တပ်စုမှုရဲဘော်ရောလေးတို့ဦးဆောင်ကပေပါမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သား၈ဦးသေဆုံးကမိုင်းဆွဲတိုက်ခိုက်ခဲ့တဲ့နေရာမှာလက်ကင်ဖုံ၈လုံးကိုလည်းတင်းစီရမိခဲ့ကြောင်းသိရပါတယ်။ပေပါမိုင်းတစ်လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်သားအတုံးယုံလဲချသွားပြီးအများအပြားထိခိုက်တယ်ဖျော်ဖျက်ဖြစ်သွားချိန်မှာတိုင်မိုင်းတွေနဲ့ဆက်လက်တိုက်ခိုက်တော့စစ်ကောင်စီတပ်သား၈ကောင်ထပ်မံနဲ့တေသွားတယ်။တေသွားတဲ့စစ်ခွေးတွေကိုမိုင်းဆွဲတိုက်ခိုက်ခဲ့တဲ့နေရာနဲ့ဂိုင်းနေရာလောက်အကွာမှာအမိန့်ပြန်ပြီးတချို့သွားတယ်။ drone ကင်မရာကနေတစ်ဆင့်မျက်မြင်တွေ့ခဲ့ရတယ်။နောက်ပြီးစစ်ခွေးတွေမိုင်းဆွဲခံရတဲ့နေရာကနေမှန်ကွဲချီနေတဲ့လက်ကင်ဖုံ၈လုံးကိုတင်းစီရမိခဲ့တယ်လို့ Black Hawk ပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အဆိုပါမိုင်းဆွဲတိုက်ခိုက်ခံရတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာနိုဝင်ဘာလ22ရက်နေ့ကမြိုင်မြို့နယ်နောက်မြောက်ပိုင်းကဗဟင်းကြီးရွာကိုမိရှို့ဖျက်ဆီးခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့သိရပါတယ်။နိုဝင်ဘာလ23ရက်နေ့ကခွေးမွေးရွာမှာပြန်လည်ထွက်ခွာရန်ပြင်ဆင်နေတဲ့ချမ်းဖက်စစ်တပ်စစ်ကြောင်းကို Black Hawk ပျောက်ကြားတပ်ဖွဲ့နဲ့မဟာမိတ်တပ်များကပြစ်ခတ်တိုက်ခိုက်ဖို့ drone နဲ့ကင်းထောင်နေစဉ်မှာချမ်းဖက်စစ်တပ်ကပြစ်ခတ်ခဲ့တာကြောင့် Black Hawk ပျောက်ကြားတပ်ဖွဲ့ရဲ့ drone တစ်စီးဆုံးရှုံးခဲ့ကြောင်းသိရပါတယ်။အဆိုပါ drone သည်စစ်စင်ရေးတွင်အသုံးပြုနေတဲ့အတွက်အလင်းမြန်ပြန်လည်ဖြည့်တင်းရန်လိုအပ်နေကြောင်းဂျမ်ပါချော်သည် drone တစ်စင်းပြန်လည်ဝယ်ယူရရှိနိုင်ရေးအတွက်မိဘပြည်သူများအနေနဲ့ဝိုင်းဝန်းကူညီပေးကြဖို့မေတ္တာရက်ခံကြောင်း Black Hawk ပျောက်ကြားတပ်ဖွဲ့မြိုင်မတာဝန်ရှိသူတို့ကဆက်လက်ပြောဆိုပါရယ်ဆက်လက်ပြီးအာဏာသိမ်းစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုအရေးယူဖို့အမေရိကန်ကြိုးပမ်းမယ်ဆိုတဲ့သတင်းမှာမြန်မာနိုင်ငံကိုငြိမ်းချမ်းသောတာယာဝါပြောသောဒီမိုကရေစီနိုင်ငံတစ်ခုအဖြစ်တည်ဆောက်လိုတဲ့မြန်မာပြည်သူရဲ့ရည်မှန်းချက်တွေကိုပံ့ပိုးကူညီဖို့အမေရိကန်နိုင်ငံကတန်ဋိဌာန်ချထားဆဲဖြစ်ပါတယ်လွန်ခဲ့သောနှစ်ကတိုင်းပြည်ရဲ့ဒီမိုကရေစီအသွင်ကိုပြောင်းရေးမှာရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်တဲ့ထွေထွေရွေးကောက်ပွဲမှာဆန္ဒမဲပြုဖို့မြန်မာပြည်သူ28တန်းဟာမဲယုံတွေကိုတွားရောက်ခဲ့ပါတယ်။ဆယ်စုနှစ်တစ်ခုကြာဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ကိုပြောင်းပြန်လှန်ခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလမှာမြန်မာစစ်တပ်ကအာဏာသိမ်းခဲ့တာကြောင့်မြန်မာပြည်သူတွေရဲ့ဆန္ဒငြင်းဆန်ခံခဲ့ရပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမြန်မာစစ်တပ်ကပြည်သူတွေပေါ်အကြမ်းဖက်မှုတွေပြုလုပ်ခါအရက်သား2400ကျော်ကိုတပ်ဖြတ်ပြီးသမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အပါအဝင်လူ 16,000 ကိုဖမ်းဆီးခဲ့တယ်လို့မြန်မာရွေးကောက်ပွဲနှစ်နှစ်ပြည့်အထိမ်းအမှတ်ထုတ်ပြန်ကြမှာအမေရိကန်နိုင်ငံသားဝန်ကြီးအန်ထိုနီဘလင်ကင်ကပြောကြားခဲ့ပါတယ်။ဒီမိုကရေစီလှုပ်ရှားမှုနဲ့မြန်မာနိုင်ငံမှာအားလုံးပါဝင်တဲ့ဒီမိုကရေစီအနာဂတ်ရဲ့တည်ထောင်ရေးလှုပ်ဆောင်နေသူအားလုံးကိုအမေရိကန်နိုင်ငံကဆက်လက်ပံ့ပိုးမှာဖြစ်ပါတယ်။စစ်ကောင်စီရဲ့2023ခုနှစ်ဩဂုတ်လအတွင်းပြုလုပ်မဲ့ရွေးကောက်ပွဲဟာလက်ရှိအခြေအနေအရတရားမျှတပြီးလွတ်လပ်မှာမဟုတ်သလိုတိုင်းပြည်ရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့တည်ငြိမ်မှုကိုအဟံအတားဖြစ်စေမယ်လို့အန်ထိုနီဘလင်ကင်ကပြောပါတယ်။အမေရိကန်ရဲ့မဟာမိတ်တွေကအာဏာသိမ်းစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုတွေအတွက်နောက်ဆက်တွဲအကျိုးဆက်တွေကိုအရေးယူဖို့ဆက်လက်လှုပ်ဆောင်မယ်လို့သူကကတိပြုခဲ့ပါတယ်။လက်ရှိအချိန်ထိအမေရိကန်နိုင်ငံကအာဏာသိမ်းစစ်ကောင်စီရဲ့ကြောက်မဲ့ဖွယ်ရာအကြမ်းဖက်မှုတွေအပါအဝင်အာဏာသိမ်းမှုသို့မဟုတ်စစ်ကောင်စီကိုထောက်ခံအားပေးတဲ့လူပုဂ္ဂိုလ်84ဦးနဲ့ကုမ္ပဏီ29ခုကိုအရေးယူခဲ့ပါတယ်။မြန်မာစီးပွားရေးရဲ့ကာကွယ်ရေးကဏ္ဍမှာလောက်ကင်နေပြီးမြန်မာစစ်တပ်ကိုဆက်လက်နဲ့လေရင်အပူပစ္စည်းတွေထောက်ပံ့ပေးနေသူတွေကိုအမေရိကန်နိုင်ငံကပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့မှာတန်းခဲအရေးယူမှုတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်ဆောင်တွေ၊လက်နက်ပွဲစားတွေ၊ခရိုနီတွေစစ်ကောင်စီနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေကိုအမေရိကန်နိုင်ငံကပြစ်မှတ်ထားအရေးယူကဆက်လက်နဲ့ဝင်ငွေရပောက်တွေကိုပိတ်ပင်ဖို့ကြိုးပမ်းခဲ့တာဖြစ်ပါတယ်။လွန်ခဲ့သောနှစ်နှစ်ကစစ်တပ်ကအာဏာသိမ်းပြီးနောက်အကြမ်းဖက်မှုနဲ့ဆိုးရွားတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုဆက်လက်ကျူးလွန်နေမှုကိုလက်တော့ပြန်ဖို့အနေနဲ့ကိုရောပါတမကကလည်းနိုဝင်ဘာလ10ရက်နေ့မှာစစ်ကောင်စီရဲ့လက်နက်ပွဲစားတွေကိုပြင်ဆင်မှအကြေမြောက်တန်းခတ်အရေးယူမှုတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်စီရဲ့ကြောက်မဲ့ဖွယ်ရာလုံဆောင်မှုတွေကိုစန့်ကျင်ရမှာနိုင်ငံတကာအတိုင်းဝိုင်းကစီးလုံးညီညွတ်စွာယက်တီတယ်ဆိုတဲ့သတင်းစကားကိုစစ်ကောင်စီနဲ့ထောက်ခံသူတွေထံပေးပို့ခြင်းဖြင့်အမေရိကန်နိုင်ငံက Britain, Canada, ဥရောပသမ္မတအပါအဝင်မဟာမိတ်တွေမိတ်ဖက်တွေနဲ့အနီးကပ်ဆက်လက်လက်တွဲဆောင်ရွက်မှာဖြစ်ပါတယ်။ဆက်လက်ပြီးမင်္ဂလာတောင်မှာ
တပ်ပိုင်မြေဆိုကရက်ကွက်ငါးကိုကပြည်သူ၅000နီးပါးကိုအတင်းကျပ်ရွှေပြောင်းခိုင်းမှုမှာစစ်ကောင်စီကပဋိပက္ခဖြစ်စေဖို့ဖန်တီးနေတဲ့တဲ့မှာရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ပြင်းမာပင်ကျေးရွာအုပ်စုကိုတပ်ပိုင်မြေကျူးကျော်တယ်လို့ဆိုကရက်ကွက်ငါးကိုအင်ဂျီ1000နီးပါးကိုစစ်တပ်ကအတင်းကျပ်ရွှေပြောင်းခိုင်းရမှာစစ်တပ်ရဲနဲ့ပြည်သူများကြားပဋိပက္ခများဖြစ်ပေါ်စေဖို့ရည်ရွယ
တို့ရမှာအချမ်းဘက်စစ်ကောင်စီကနိုဝင်ဘာလ22ရက်နေ့နေ့စွဲနဲ့မင်္ဂလာတောင်ရက်ကွက်5ခုကပြည်သူများရဲ့အသနာခံတင်ပြမှုကြောင့်အိမ်များဖျက်သိမ်းခိုင်းမှုကို2023ခုနှစ်မတ်လအထိ၄လဆိုင်းငံ့ပေးရန်ညွှန်ကြားချက်တစ်ရက်ကိုထုတ်ပြန်လာကြောင်းစစ်ကောင်စီကအိမ်ဖျက်ခိုင်းမှုများကိုဆိုင်းငံ့တယ်လို့ညွှန်ကြားချက်ထွက်တော်လဲအောက်ခြေမှာတော့နေ့စဉ်လို့ရဲစစ်တပ်လုံခြုံရေးများနဲ့ရက်ကွက်များရှိနေအိမ်များကိုအတင်းချက်ဖျက်သိမ်းနေကြောင်းသိရပါတယ်နိုဝင်ဘာလ23ရက်နေ့မှာဆိုရင်ရက်ွက်ထဲကိုပြင်ပကပြည်သူတွေကိုပေးမဝင်ဘူး။ရက်ွက်နဲ့လမ်းဝထိပ်တွေမှာလက်နက်ကင်ရင်တင်းရဲတွေကလာသမျှဆိုင်ကဲကားလူတွေကိုပြန်လည်ခိုင်းတယ်။စစ်ခွေးရဲခွေးတွေအကုန်ရက်ဝတ်တွေနဲ့ဘက်ဖိုးတွေမြေကောဆက်တွေနဲ့အထက်ကအိမ်ပြောင်းတဲ့လူတွေကိုစစ်ဆေးပြီးအပြင်ပေးထွက်တယ်။အပြင်ကလာတဲ့ကားဆိုင်ကဲလူပေးမဝင်တော့ဘူး။မနက်9နာရီလောက်ကတည်းကရဲခွေးစစ်ခွေးတွေလာကြတာ။အဲ့ဒီတော့အပေါ်ကနောက်နဲ့မလာအထိအိမ်တွေပြောင်းခိုင်းတာဆိုင်ကန်းတယ်ဆိုပြီးစာထုတ်တယ်။အောက်ကအတင်းဖြတ်တယ်။ဆိုတော့အပေါ်ကစာကိုယုံပြီးမဖြတ်တဲ့ပြည်သူနဲ့အောက်ကခွေးတွေနဲ့ပဋိပက္ခဖြစ်လာနိုင်တယ်။အဲ့ဒီလိုဖြစ်အောင်လုပ်တယ်လို့ထင်ပါတယ်လို့ဒေသခံတို့ကဆိုပါတယ်။ထို့အပြင်ရန်ကုန်တိုင်းစစ်ကောင်စီကမင်္ဂလာတောင်မြို့နယ်တပ်ပိုင်မြေကျူးကျော်မှုကြောင့်အိမ်ဖြတ်သိမ်းရတဲ့ပြည်သူများကိုအိမ်မငှားဖို့ဧည့်သည်အဖြစ်လက်ခံခြင်းမပြုဖို့အခြားသောမြို့နယ်များနဲ့ထွေအိုများကိုအမိန်ပေးထားကြောင်းသိရပါတယ်။မင်္ဂလာတောင်မှာအိမ်ဖြတ်လို့ပြောင်းလာမဲ့မိသားစုတွေကိုလက်မခံဖို့မြောက်ကလာပါနယ်ရွှေပေါကံရက်ကွက်အတော်များများမှထွေအိုတွေကလိုက်ပြောတယ်။မင်္ဂလာတောင်ကနေရွှေလာမဲ့သူတို့အခေါ်တော့ကျူးကျော်တွေကိုအဆောင်တွေတိုက်ခန်းတွေမှာလက်မခံဖို့ညအိတ်ခွင်းပြူတာတွေမလုပ်ဖို့လုပ်ခဲ့ရင်အင်းရှင်အဆောင်ပန်းရှင်ရောအဆောင်မှုတွေရောဖမ်းဆီးမယ်ဆိုပြီးလိုက်ပြီးချိန်ချောက်တယ်။အိမ်ဖြတ်ခံရတဲ့သူတွေကစူပူမှုနဲ့အကြမ်းဖက်မှုတွေလုံဆော်လာမှာကိုစိုးရိမ်တယ်ပြောတယ်လို့ရွှေပေါကံဒေသခံတူကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးချိန်မှစ၍ပြည်သူပိုင်နေအိမ်များကိုအတင်းအဓမ္မဖယ်ရှားခိုင်းခြင်းဘူလိုစားနဲ့ထိုးရိပ်ဖျက်ဆီးခြင်းများကိုရန်ကုန်အပါအဝင်မြို့ကြီးများမှာဥပဒေမဲ့အဆက်မပြတ်လုံဆောင်လာခြင်းဖြစ်ပါတယ်။ဆက်လက်ပြီးမိုင်းရှင်းဖို့လာတဲ့စစ်ကောင်စီတပ်မိုင်းပေါ်မှာစူဝေးမိစင်မှာပဲဖောက်ခွဲခံလိုက်ရတဲ့တဲ့မှာတနင်္သာရီတိုင်းတဝဲမြို့နယ်မှာနိုဝင်ဘာလ23ရက်နေ့ညနေပိုင်းကမိုင်းရှင်းဖို့လာတဲ့စစ်ကောင်စီတပ်များမိုင်းမိကအများပြားသေဆုံးကြောင်းတဝဲကော်ရီလာ Revolution Force DGRF ကသတင်းထုတ်ပြန်ပါတယ်။တဝဲမြို့နယ်မောင်မဲရှောင်ကျေးရွာနဲ့ဇဟာကျေးရွာကြားတရားဖြူအနီးမှာမိုင်းရှင်းဖို့လာတဲ့အင်အား30ဝန်းကျင်ပါစစ်ကောင်စီတပ်ကို60မမဘုံးစံနှလုံးအပါအဝင်မိုင်း3လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။မိုင်းခွဲတိုက်ခိုက်ရာမှာမိုင်းမြုပ်ထားတဲ့နေရာပေါ်မှာစူဝေးနေတဲ့စစ်ကောင်စီတပ်သား6ဦးထိမှန်ခဲ့က3ဦးလဲချကြံရဲခဲ့ပြီးနောက်အရေးပေါ်ကားငါးစီးနဲ့လာရောက်တဲဆောင်သွားကြတယ်လို့သိရပါဗါဒ်အဆိုပါတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား12ဦးနဲ့အထက်ထိခိုက်ဒဏ်ရာရခဲ့ပြီးနောက်စစ်ကောင်စီတပ်ကရန်တမ်းပစ်ခတ်မှုများလှုံ့ဆော်ခဲ့ကြောင်းသိရပါဗါဒ်အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်